ထောင်၉၄၈ခုနှစ်ကမ္ဘာကုလသမဂ္ဂအဖွဲ့ကလူ့ခွင့်ရေးကြေညာစာတမ်းကိုအတည်ပြုပြဋ္ဌာန်းခဲ့တဲ့အပြည်ပြည်ဆိုင်ရာလူ့ခွင့်ရေးနေ့၆၅နှစ်မြောက်ခမ်းနားတွေကိုရန်ကုန်မန္တလေးမော်လယ်မြိုင်မြစ်ကြီးနားစတဲ့မြို့ကြီးတွေမှာဒီကနေ့ကျင်းပခဲ့ကြတာပါ ဒီကနေ့ရန်ကုန်မြို့အိဇဲတာဝါမှာကျင်းပခဲ့တဲ့အခမ်းအနားမှာဆိုရင်လူ့ခွင့်ရေးလှုပ်ရှားတဲ့အဖွဲ့အစည်း၂၀ကျော်ကစုပေါင်းကျင်းပခဲ့ပါတယ်။ကျွန်တော်မြန်မာပြည်အသင်းလူမှာလူ့ခွင့်ရေးနဲ့ပတ်သက်လို့လေးစားခြင်းနဲ့စိတ်လူ့ခွင့်ရေးကိုလူသားစုသိခါပြည်ပြည်တတ်တတ်နဲ့ခံယူခြင်းနဲ့စိတ်လူ့ခွင့်ရေးချိုးဖောက်ရင်မတရားမှုတွေနဲ့ကာကွယ်ခြင်းနဲ့စိတ်တွေကအခမ်းအနား
HRDP ရဲ့ ခေါင်းဆောင် ဦးမြင့်အေး က မြန်မာ နိုင်ငံမှာ လူ့ခွင့်ရေး ချိုးဖောက်တာတွေ ရှိနေတော့မယ် လို့ ပြောပါတယ် လူ့ခွင့်ရေး ချင်း ဟာ ကျွန်တော်တို့ အစိုးရ ဘယ်လိုပဲ နော် လူ့ခွင့်ရေး နဲ့ ကိုက်နေတယ် လို့ ပြောပေမဲ့ နိုင်ငံတကာ ဘယ်လိုပါ သတ်မှတ်ပေမဲ့ မြန်မာ ပြည်မှာ တော့ လူ့ခွင့်ရေး ချိုးဖောက်မှု ရှိနေတယ်ပါ ဘယ်လိုပဲ ဖြစ်ဖြစ် ရှိနေပါ ဒါအပြင် 2008 ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပါရှိတဲ့ နိုင်ငံတကာ လူ့အခွင့်အရေးစံနှုန်းတွေနဲ့ ကိုက်ညီမှုမရှိတဲ့ပုံပွားတွေနဲ့ပတ်သက်ပြီး Equality မြန်မာ အဖွဲ့ကအုပ်ချုပ်မှုဒါရိုက်တာဦးအောင်မျိုးမင်းကအခုလိုပြောပါတယ် လက်စာထုတ်ဖော်ပြောဆိုခွင့်စီတန်းလဲလဲခွင့်ညီညာစာဆန္ဒပြခွင့်ရှိတယ် သို့တော့နိုင်ငံတော်လုံခြုံရေးရဲ့ရွာတည်ငြိမ်အေးချမ်းရေးနဲ့တည်ဆဲဥပဒေအရလွဲလို့ရှိရင်တော့ ဟန်စီလိုရတယ်ဆိုတော့ကျွန်တော်တို့မှာတည်ဆဲဥပဒေဘာတွေရှိနေလဲအခုချိန်ထိကျွန်တော်တို့မှာအရေးပေါ်အဲ့ဥပဒေရှိနေလို့မယ်မတရားအသိရှိနေလို့မယ်အဲ့တော့တစ်ဖက်ကဖွဲ့စည်းပုံအခြေခံဥပမာလွှင့်ထားပြီးတည်ဆဲဥပဒေရဒါကနိုင်ငံတော်ပုံကံမှုဆိုပြီးတော့ဆစ်ဆွေးလို့ရှင်ဆစ်ဆွေးလို့ရတယ်ဆက်သွယ်တဲ့နေရာမှာမတရားအသိနဲ့ဆက်သွယ်ရပြီးမယ်လုံနိုင်တော့တည်ဆဲဥပဒေရပြန်ချုပ်ထားတ
Shango Mu Dong in Nizzi Kama, Kachimpi name Nichina Mune, now Nanjiwa, Eri Natong Kamane, Mandalim Mu Kanta Gomasu in Taisar and Yari Malajimba Gavare. Bigger at Tisamala, she and in a Guyani Rongale, Shango Mune, Biungri Murima, Luquin in a better day, Swinu Wedi Jimba Gavare. Tisamala Guyaniga, Shango Mu Lamune Mashide, Liming La Kamama Jimbare, Swinu Wemasuyi, a Puazina said Joga, a Mutami Quinye, a Lotama Quinye, Ledama Quinye, Lulaswa Pioso Quin, Sare Gons and Shikune, Swinu Gayabare. Adi Swinu Wagani Tropolare, Yamananga and Hine Janshini did a Nanganaga Luquinye Sajorigo, Trinya Meshi and Yanzon Lemaji Tobo, Luquinye in a better day Pina Pira Rigo, a chicken pina jumping and sorry them at Tedimbone, Ludu Lua Tidigo, Luquinye in a better be, Nimus on a Tidia Pina Bibo, Sare a Chaku Jaku, digging a young Mu Ezeta Wama Chimpare, a canama Pachake Vare. ໄລລະກາສັນຈິສັນຍົມຍາຕິມະໄກຕິເບພິເນຕິອຸຣິມຍາປະຕັນຢູ່ລູກຄຸນຍີລຸກຊາຍາອໍພັນຊີອະຍີຢູ່ຫມຍາໂອອະຍັນຊົງຍັດຕັດເບໂພພິເນອຸຣິມຍາໂອແທ້ຕິງຕິຍັນອະຕາຍໍເລງບາລາດູມຍູຄັນນາໂພຕັນຊວາໂພເລງໄສຂັນຢູ່ຫມູ່ອໍພ້ວຈາຈັນບໍ່ຊີເບ ดันตูญีเมียวหมู่อามะขันปีติอุริเมียปะทันปีปีเกเรดีเซมาลาชีเอนิกานิกูเยนิทีภิงอุริเมียวอาชะอะเลียงจ้องไหมาจิมบาเกเรซวินิเวโกฉิปิเนพลันเมียวกานิตะหยอกเกเรพลันเวชกรูกาโกอาปิกาตัยนาเดตาฤมาลุขุนยีเนปะตะปีมะติจาเตเรตเวปัญญาปีราฤเจเจเปี้ยนๆลุโพลูเรลุอาราฟีโกเปียวบาเรจันรัวไรซีดาเลมะติบูเนาะจันรัวอขွင့်ยีบาริชีเลโซดาเลมะติบู ပြီးတော့အခွင့်အရေးချူပေါက်တဲ့သူတွေကလည်းကျွန်တော်ဒီအခွင့်အရေးတွေကိုချူပေါက်တယ်မချူပေါက်တယ်မချူပေါက်တယ်ဆိုတာတော့မပြီးကြဘူးလေအဲ့လိုမျိုးဆိုတော့အရန်ဟိုဟာဖြစ်တယ်ပေါ့ဟိုအရန်ဆိုးတယ်လို့ပြောရမှာပေါ့နော်ကပ္ပကူလာတပေါက်အဖွဲ့ကြီးကအချက်ပေါင်း30ပါဝင်တဲ့အပြည့်ပြည့်ဆိုင်ရာလူခွင့်ရေးကြေညာစာတန်းကို 1950ခုနှစ်ဒီဇင်ဘာလ10ရက်နေ့ကအတည်ပြုခဲ့တာဖြစ်ပြီးအဲ့ဒီနေ့ကိုလည်းအပြည့်ပြည့်ဆိုင်ရာလူခွင့်ရေးနေ့အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ခင်ဗျာ